ီးနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ဘာကြီးအောင်ရေးသားတဲ့မြမရေးအတွက်ဆုံးဖြတ်ချက်တစ်ခုခုပြက်ပြက်သားသားချမှတ်ပေးဖို့တောင်းဆိုလိုက်တဲ့တူအင်ဒရူးဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်မြမရေးအတွက်ကုလသမဂ္ဂအထူးကိုယ်စားလှယ်တူအင်ဒရူးကရုရှားနဲ့တရုတ်ထံကနေမြမစစ်ကောင်စီထံသို့လက်နက်တွေပို့နေတဲ့အကြောင်းကိုတားဆီးပေးဖို့တောင်းဆိုထားပါတယ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာစစ်အာဏာရှင်တွေထံကိုလက်နက်တင်ပို့မှုတွေရပ်တန့်ရမယ်ဆိုတဲ့အစီရင်ခံစာတစ်စောင်ကိုဂျနီဗာမှာရှိတဲ့လူ့အခွင့်အရေးကောင်စီထံကိုတွင်ဒရူးကပေးပို့ခဲ့တာပါဒီလက်နက်တွေဟာရပ်သားပြည်သူတွေကိုတတ်ဖြတ်ဖို့အသုံးပြုခဲ့တယ်လို့ဆိုပါတယ်မြမရေးအတွက်ရေးပေါ်စီဝေခေါ်ယူဖို့လဲတောင်းဆိုထားပါလေရေသားပြည်သူတွေကိုတတ်ဖြတ်ဖို့လက်နက်တွေကိုမြမစစ်အာဏာရှင်ထံလွှဲပြောင်းမပေးသင့်ဘူးဆိုတာပြောเสียရမလိုပါဘူးဒါရီယာယုံကြည်ချက်အတွက်တော်လှန်နေသူတွေအတွက်တကယ်ကိုထိတ်လန့်စေရပါစစ်အာဏာရှင်ရဲ့ရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေကိုရပ်တန့်စေဖို့လက်နက်တင်ပို့မှုတွေကိုပိတ်ပင်ရမှာပါလို့အင်ဒရူးကထပ်ပြီးတော့ပြောထားပါတယ်မစ္စတာအင်ဒရူးဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကတည်းကတရုတ်ရုရှားနဲ့ဆာဗီးယားကိုမြန်မာစစ်အာဏာရှင်တွေအတွက်လက်နက်တင်ပို့သူတွေအဖြစ်သတ်မှတ်ထားပါတယ်ဒီတင်ပို့မှုတွေမှာတိုက်လေရင်တန်ချက်ကာနဲ့ဒုံးကျည်တွေလည်းပါဝင်ပါတယ်တွင်ဒရူးရဲ့အစဉ်ခံစားဟာရိုဟင်ဂျာလူမျိုးစုတွေပေါ်စီးရရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေကိုကြဲကြဲပြန့်ပြန့်စစ်စေးနေချိန်နဲ့လည်းတိုက်ဆိုင်နေပါတယ်တွင်ဒရူးရဲ့အစဉ်ကန်စားမှာမြန်မာနိုင်ငံကပြည်သူတွေဟာစစ်အာဏာရှင်ကိုအရေးယူပေးဖို့ကုလသမဂ္ဂကိုတောင်းဆိုနေကြပါတယ်မြန်မာပြည်သူတွေတပ်ဖြတ်ခံရတာကိုထိတ်လန့်တုန်လှုပ်နေတဲ့ကုလသမဂ္ဂအဖွဲ့ဟာထိတ်လန့်နေုံနဲ့မပြီးပဲဆုံးဖြတ်ချက်တစ်ခုခုချမှတ်ဖို့မေတ္တာရက်ခံပါတယ်လို့အဆုံးသတ်ထားပါတယ်ဆိုရင်ຫນွေဦးတော်လန်ကြီးအစမှကလေးကမြမအကြီးကိုစလေတင်ဒူးဟာကုလဖွဲ့ထံကိုအခြေအနေတွေတင်ပြပေးလာတာပါအခုချိန်မှာတော့ထိတ်လန့်နေုံနဲ့မပြီးပဲဘာလို့မလဲဆိုတာတခုခုဆုံးဖြတ်ဖို့ယတိပြက်တောင်းဆိုလိုက်တာပါຫນွေဦးတော်လန်ကြီးဟာဗတ်ပေါင်းစုံခဏပေါင်းစုံကနေဝိုင်းဝန်းလို့အဖြေရှာနေရတာပါပြည်တွင်းမှာဒုက္ခခံတော်လန်နေတဲ့ PDF တွေလည်းအစွမ်းကုန်ကြိုးစားနေကြပါတယ်ပြည်သူတွေလည်းစောင့်နေရဒုက္ခတွေခံစားနေရတာတစ်နှစ်ပြည့်ခဲ့ပါပြီ။ဥပဒေမဲ့နေတဲ့နိုင်ငံမှာပြည်သူအချင်းချင်းဖိမနေကြလို့သာဆိုးရွားတင်းတလောက်မဆိုးရွားသေးတာပါ။ NUG အစိုးရအနေနဲ့လည်းမနေမနာစွမ်းကုန်ကြိုးစားနေတယ်ဆိုတာပြည်သူတွေအသိပါပဲ။ဒီတော့စာရေးသူအနေနဲ့ကဏ္ဍစုံကနေစွမ်းကုန်ကြိုးစားနေတဲ့မြမတော်လန်ရေးမှာကုလရဲ့အခန်းကဏ္ဍအတွက်မြန်မာပြည်သူတွေကိုအသိပေးခြင်းသာဖြစ်ပါလေရုရှားကရုရှားနဲ့ယူကရိန်းရေးမှာကုလရဲ့ဝေဖန်မှုတွေခံနေရပြီးတရုတ်ကတော့ပြီးခဲ့တဲ့တပတ်ကရက်ဆက်ကြမ်းကြုတ်မှုအသိပေးချက်အဖြစ်နဲ့ GCR2B အဖွဲ့ကဖော်ပြလာပါတယ်ကုလလူခွင့်ရေးကိုယ်စားလှယ်ကိုလက်ခံတွဲဆုံဖို့တောင်းဆိုလိုက်တာကိုတရုတ်ကခွင့်ပြုလိုက်ပါတယ်တုံးတက်ရရင်တရုတ်နဲ့ရုရှားဟာမြန်မာစစ်အာဏာရှင်ကိုလက်နက်တွေပို့နေတယ်ဆိုတဲ့အသိပေးချက်ဟာဗီဒူကနေဖယ်ထုတ်ဖို့အစပြုနေတယ်လို့ခန့်မှန်းရပါတယ်။နိုင်ငံတကာတရားရုံးမှာခုခံခြေပတဲ့စစ်ကောင်စီဟာထူးမခြားနာခြေပမှုသာဖြစ်တဲ့အတွက်စစ်အာဏာရှင်တွေအပေါ်ကြီးလေးတဲ့ပြစ်ဒဏ်တွေကြခံနိုင်ရတယ်လို့နိုင်ငံတကာတရားရုံးမှာတာဝန်ထမ်းဆောင်ခဲ့ဘူးတဲ့တရားသူကြီးတဦးကဒီအမှုကိုတုံးတက်ထားပါတယ်။ရည်တော်ဘုံမုတ်ချအောင်ရမယ်ယုံမာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြာဆုံးရမယ်